ရာမောင်သိန်းဆိုင်ရဲ့ပကံမျိုးသူဆိုတဲ့ဝတ္ထုလေးကိုအပိုင်းလေးအနေနဲ့ဖတ်ပြပြီးမှဖြစ်ပါတယ်ရှင်။ဒီကနေ့ဖေဖေနဲ့ကိုကိုလွင်တို့ပုတ်ပါသူတက်ရန်သွားကြသည်။အခါတိုင်းနဲ့ပကံတို့လာနေပုတ်ပါသူတက်ကြမည်ဖြစ်သည်။ခင်စောမှုသည်။ပထမတစ်ကြိမ်တက်ပြီးကလေးကပုတ်ပါဆိုရင်လာရန်ရင်းပယ်လေးရှိသည်။ဖေဖေတို့ကိုကိုလွင်တို့တက်ကြသည်မှာတောင်ကလက်မဟုတ်တောင်မကြီးဖြစ်လေသည်။ပေ4000ကျော် 5000 နီးပါးရှိသည်။တာမန်လူတယောက်ဖို့သို့မဟုတ်အလေးချင်းမရှိသူတယောက်ဖို့မလွယ်လား။ခင်စောမှုဆိုရင်ပထမတစ်ချီတက်စင်ကပင်ငိုခဲရသည်။အလွန်ပင်ပန်းခဲသည်။အပေါ်ရောက်တော့လေမဲမဲရရဘာမှမရှိ။တနေရာမှာလေတွင်ဟုခေါ်သောတံတားစစ်ချိုးတံတောင်ဆောင်မှမူထူးခြားသလိုရှိသည်။တခါကလင်းရင်တစင်ပြတ်ကျခဲ့ဘူးသောနေရာဖြစ်သည်။တခုတော့ရှိပါသည်။တောင်ထိပ်ပေါ်မှကြည့်ရင်အီယာရီမြစ်ကိုလက်တန်းခံဖဲပြားကလေးတစ်ဖွဲမြင်ရခြင်းမြင်းချံဘာမှတဲကန်နိုင်ရဆန်သောမြေအပြင်ကိုတွေ့ရခြင်းလွင်ပြင်တစ်လျှောက်မှထန်းပင်များမှတွေ့အပ်ကလေးများစိုက်ထားသည့်တစ်ဖွဲမြင်ရခြင်းတို့ကနှစ်သက်ကြီးမှုဖွဲဖြစ်သည်တောင်ထိပ်ပေါ်မှလေတိုက်ကိုလက်ဖက်ချောက်လို့၍ဖန်ရီတောက်ရခြင်းမှလည်းကတင်းတွေးစရာကောင်းပါသည်တို့ရတွင်ဒီအတွေ့အကြုံများဖြင့်ပင်ပန်းခံရဝင်လေမိသည်ဖေဖေနဲ့ကိုကိုလွင်တို့အဖို့မှာကတောင်တက်ရချီးတင်တောင်တက်ရချင်းတီပင်နဲ့နှစ်သက်စရာဖြစ်နေဖေဖေနဲ့ကိုကိုလွင်ကဒီတစ်ခါတွင်တောင်မကြီးတို့မတက်လို့နင်းရှိစေ၎င်းတို့အားတောင်ကလမဆောင်ရင်ဖျားဖူးဖြစ်ဖြစ်လိုက်ပါရန်ခေါ်သေးသည်ခင်စောမှုညင်ပယ်ခဲသည်ဤဒီမှာပင်ပန်းမြေကိုစိုးရိမ်ခြင်းတစ်ခုတည်းအတွက်တော့မဟုတ်ပါချေခင်စောမှုသည်မမောင်ကြီးနှင့်တွေ့ချင်ပါသည်ကြုံချင်ပါသည်ဆုံချင်ပါသည်စင်စီဒီတို့တော့အခွင့်ရေးကိုရရှိဖို့ဆိုဒီမှာလေအခဲရင်သားကလားတို့ဖြင့်ဖဖေနဲ့ကိုကိုလင်တော့ပုတ်ပါတောင်တက်ရန်နနက်စောစောထွက်သွားကြသည်နနက်၈နာရီတတခန့်တွင်ခင်စောမှုတပ်ပင်ညူတို့လာခဲ့ပါသည်အခါတိုင်းလိုပင်တပ်ပင်ညူမှာလူသူကင်းရှင်နေသည်မိမိတယောက်တည်းလိုပင်ဖြစ်သည်ခင်စောမှုသည်အလဲပစ္စယာတို့တက်ခဲ့ပါသည်ရုပ်ဝါတော်များကိုဥခိုက်ပြီးနောက်အလေပစ္စယမှာတပတ်လည်လာခဲ့သည်ဒီတစ်ခါတွင်ပကံရှုခင်ကိုပင်မကြည့်ဖြစ်တော့ပစ္စယတစ်ချောင်းမှာမမောင်ကြီးကိုရှာသည်တပတ်ပြည့်သည့်တိုင်မမောင်ကြီး၏အစာနာကိုတော်များမတွေ့ရအရေးရောင်ကိုများမတွေ့ရဒီတော့လေရင်မာဟာတလို့နုံးတလို့နှင်းရခင်တပတ်လာစဉ်ကမိမိရောက်ရှိပြီးအတော်ကြီးကြမှာမမောင်ကြီးရောက်ရှိလာသည်ကိုအမှတ်ရသည်ခင်စောမှုသည်ထောင်စဉ်ထိုင်နေကြဖြစ်သောပစ္စယ၏အနောက်ဘက်ခြမ်းသို့လာခဲ့သည်တန်းကြီးတောင်နှင့် ARD မြစ်ကိုငီးမိပြန်သည်၆တို့သွားသောကားလမ်းမှာမလန်းမကန်းတွင်ဆင်းဖြောင်းစွာတည်ရှိနေသည်လမ်းပေါ်မှမောင်းနှင်သွားသောမတော်ကားတန့်များကိုကြားနေရသည်ကားလမ်းဟိုမှဘက်ရှိ ARD မြစ်ကမ်းမှဘုတ်တဲရှိသည်ဤဒီကိုမြင်ရလေတော့မှပင်ခေစောမှုသည်အတွေ့တရက်ကိုတွေးမိလာသည်မောင်မောင်ကြီးတယောက်အပင်မှနေပါလိမ့်မည်။ပကံတွင်အိမ်ချီရာချီရှိလေသလော။သို့မဟုတ်ဘိုတဲတွင်ပင်တဲခိုးလေသလောဟုသောအတွေ့ဖြစ်သည်။အမှန်မှာမိမိအနေဖြင့်မောင်မောင်ကြီးနှင့်ပတ်သက်၍သိစရာတွေအများကြီးရှိပါသေးကလား။နားလည်ထားစရာတွေအပုံကြီးကြံပါသေးကလားဟုခင်စောမှုစဉ်းစားမိသည်။ဒီလူတယောက်အပေါ်မှာစိတ်ဝင်စားမိသည်နှင့်အမသူနှင့်ပတ်သက်သောအကြောင်းအရာများကိုလည်းနားလေထားရန်အရေးကြီးကြောင်းခင်စောမှုတွေးမိလာပါသည်ထို့အခါမောင်မောင်ကြီးနှင့်တွေ့ရှိရန်အတွက်ပိုပြီးစိတ်ဆောလာမိသည်စိတ်ဆောမိလေသောအခါကြမှာပင်မောင်မောင်ကြီးလာခဲလာသည်နေပင်အတန်မြင့်ခဲပြီနေအောင်ချီသည်တောက်ပပူနေလာသည်ခင်စောမှုရက်တီနေရာပစ္စယမှာအင်္ဂဒီပြားတို့တည်ပင်ပူစားပြူလာပြီဒီတော့လေမောင်မောင်ကြီးလာမှလာပါတော့မည်လားဟုတန်တရားဖြစ်မိသည်တပင်ညို့တွင်ကြုံဆုံခဲ့ပြီးနောက်တနေ့တွင်မောင်မောင်ကြီးသည်တပင်ညို့မှမိမိအားစောင့်နေနေမည်အမှန်ပင်မိမိကပြက်ကွက်သည်များကြောင့်သူအာရော့သွားလေသလားမပြောတတ်ပါချေခင်စောမှုသည်စိတ်စောရမှစိတ်မောလာရသည်အချိန်ကတစားထက်တစားကုန်ဆုံးလာလျက်ရှိသည်အဆုံးတွင်မူခင်စောမှုသည်ညီတို့မျှတီးခံနိုင်စွမ်းမရှိတော့ပေထိုင်ရာမှထားလိုက်ပါသည်စင်တော်အန်ဟုဥမင်လန်းတို့လာခဲ့သည်ဒီတွင်ဥမင်လန်းတိုင်တက်လာသောမမောင်ကြီးကို
ว่าคะแนนตุ้ยไล่ยาเลยมะล่ะสินสามีเตยดิตะเปญญุปรบมาถั่วติยะทีมะหมองจีโกมะเมียนยาดีร่อเลยมะหมองจีเนี่ยตุ้ยชิยันอขွင့်เยโกเล่ช่อไลมีร่อดิขินซ้อมูดิอะซะบายกาไอ้นโตเปลี่ยนยันฉีลันเปลี่ยนมีดิไอ้นโตเปลี่ยนนาบากะเลยเปลี่ยนอี6ตุ้ยนี้มีตาหูตุ้ยมีดิโทจาฉีลันโกต่งกาอานันดาพยาสีโตหยอกเคบาดิอานันดาพยาโกวินพูดิปีลิပြတိုက်တို့ဝင်ပြီးရင်ကဲတို့တွေ့ထားသည်ထီးလိုက်ရှင်ကြံစစ်သားမင်းကြီးဤကောင်းမှုတော်ဖြစ်သောအာနန္ဒာဖျားသည်ပကံရှိဖျားပထိုးတို့အနက်ပြုပြင်ထိန်သိမ်းမှုအပြုလုပ်ဆောင်ဖျားဤဒီမှာအာနန္ဒာဖျားသည်ပကံရှိဖျားပထိုးတို့အနက်အပြည့်စီအယိုရင်အနည်းပါဆုံးဖြစ်တည်တော်၎င်းအချိုးစားပုံစံအရအလားပါဆုံးသို့မဟုတ်အသက်ပယ်ဆုံးဖြစ်၍၎င်းဖြစ်နိုင်ပါသည်ပကံတို့ရောက်ပြီးအာနန္ဒာဖျားကိုမဖူးမြင်ရပါကပကံတို့ရောက်သည်ဟုဆိုနိုင်အံ့မထင်ပါအကြောင်းမူအာနန္ဒာဖျားသည်ဗုဒ္ဓဘာသာဝင်တို့အတွက်ကြီးညိုဖွယ်ရာတပ်ပယ်လာတော်ကြောင့်သာမကရှေ့ဟောင်းယဉ်ကျေးမှုကိုလေးလာစီးပူးသူတို့အတွက်ယဉ်ကျေးမှုတိုက်မြုံကြီးပမာလည်းဖြစ်နေတော်ကြောင့်ပင်သည်အာနန္ဒာဖျားကိုဖူးမြင်ရပါကညံမြင့်ကြီးထွားပကံသားတို့ဖျားပထိုးလိုင်ကူမူလျက်တက်မျိုးစုံစွာထူပိကာဖြင့်လက်ရစံကျဲစောက်ကြ၏ဟူသောကြည်အောင်ဤကဗျာကို၎င်းဒီနေရာဝဲညီညာကြိုးစားပကံသားတို့အများကြိုးပြုယဉ်ကျေးမှုကိုအထုခိုင်မာတည်ခဲ့၏ဟူသောမင်းဥဝေဤကဗျာကို၎င်းအမှန်ရစရာကောင်းပါသည်အာနန္ဒာဖျားတို့ရောက်လျင်ခင်စောမှုသည်ဦးစွာတတိုင်းမုတ်ပြတ်တတ်မှနေ၍ဇေဒီတော်ကိုမော့၍ဖူဖြစ်သည်ရွှေတပိုင်းချထားသောစေဒီတော်မှာဆဲလဲလှုပ်ခတ်တန်ကိုနာဆွေမိသည်။ထီးတော်မှာညီမ168ပေသားမြင့်သည်ဟုခင်စောမူတည်ထားရသည်။တို့ရတွင်အာနန္ဒာဖျားမှာပကံမျိုးဤမြည်တည်နေရမှာပင်ကြည်ကြည်။ဝါကွန်းထုဝါကွန်းဆိုင်ကြီးအလားဖွဖွေးဆွဆွမြင်ရသည်သာဖြစ်၏။အနီးမှကဲ့၍ဖူးမြော်လျင်ပူအိုင်အိုင်ရှိသည်ဟုထင်မှန်ရသည်။တို့သောနောက်သို့ဆုတ်လေလေအကဲအမိုးတို့ကမြင်လေမြင်လာလေလေပင်ပကံခေဘိတုကပညာရှင်တို့ဤအစွမ်းစားပင်ဖြစ်မည်ထင်ရပါသည်အာနန္ဒာဖျားကိုအေဒီ1019ခုနှစ်အတွင်းကကျန်စစ်သားမင်းကြီးတည်ထားကိုွယ်သည်ရှေ့လူကြီးသူမတို့ဤပြောစကားအရာယင်းဖျားကိုတည်ဆောက်စဉ်ကအိန္ဒိယမှဗုဒ္ဓဘာသာဖုံးတော်ကြီးများဤအစီမံအကိုကဲအကြီးကျက်ပါသည်ဟုတည်ရသည်ဟိမဝနာတောင်တန်းရှိနန္ဒမူလိုင်ကူတရံအတိုင်းတည်ခဲ့ခြင်းဖြစ်သည်စင်စစ်အာနန္ဒာဖျား၏ပွဲမိတော်သည်ပင်အနန္တပညာဖြစ်သည်မြတ်စွာဘုရားသခင်၏ညံတော်အနန္တကိုဆွဲမဲ့၍ခေါ်ဝေါ်ခြင်းဖြစ်သည်တို့ရတွင်ကာလ၍လျာလာသောအခါတွင်ကဗုဒ္ဓ၏ညီတော်အာနန္ဒာကိုဆွဲမဲ့လျက်အာနန္ဒာဟုခေါ်တွင်ခဲ့ခြင်းဖြစ်သည်ထို့နည်းတူတပ္ပညုဖျား၏ပွဲမိတော်မှာလည်းတတကတကိုဆွဲမခေါ်ဝေါ်ရမှာတပ်ပင်ညူဖြစ်လာရလေသည်အာနန္ဒာဖျားဤပနတ်ကွက်မှာဂရိလူမျိုးတို့ဤချက်ချေခဲတန်းရှိသည်စတုယံပေ200နီးပါးကျယ်ဝန်သောပနတ်ကွက်ဤလေးမျက်နာမှာတတိုင်းရန်၍တတိုင်းလေးမျက်နာတွင်မုတ်ပြတ်သက်တစောင်းစီဆောက်လုပ်ထားသည်တတိုင်းအတွင်း၌ဂုပမာပြုလျက်တစောင်းမကြီးဟူ၍ရှိသည်တစောင်းလေးမျက်နာတွင်အာယုံခံမုတ်ထွက်လေးခုရှိသည်တစောင်းမအထက်မှပစ္စယအစဉ်စဉ်တွင်ဈေးဒီပေါက်ထားသည်ပစ္စယတိုင်းတွင်4000လုံး၌ခြင်သေးရော့များအစဉ်အရင်ထားရှိသည်တစောင်းမကြီးအတွင်းဝင်အလဲဦးသို့မဟုတ်ခေါင်တိုင်းရှိသည်35ပေမြင့်သောနှစ်ရွက်ဖွင့်ကျွန်းသားတကားကြီးများဖြင့်တစောင်းမကြီးကိုအပိတ်အဖွင့်လုပ်ခဲဟန်တူသည်ခေါင်တိုင်းတွင်မတ်တရက်ဘုရားဆင်းတူတော်လေးစုရှိသည်ပရိနိဗ္ဗာန်ပြုပြီးဖြစ်သောဘုရားရုပ်ပွားတော်လေးစုပင်ဖြစ်သည်မြောက်ဘက်မှာကကုတံအရှေ့ဘက်မှာကောနကုံတောင်ဘက်မှာကတပါနေအနောက်ဘက်မှာဂေါရမရုပ်ပွားတော်များဖြစ်ကြသည်ရုပ်ပွားတော်များမှာရှစ်ပေမြင့်သောပလင်အထက်တွင်ရှိသည်ညံတော်အမြင့်30ပေရှိသည်ရုပ်ပွားတော်၄စုအနံအရှေ့ဘက်မှာအစုသည်ရှေးကမာလာယုကျွန်းပရှူပြည်မှာရသည့်12ခုနှစ်ကိုထုလုပ်ထားခြင်းဖြစ်သည်နောက်အခါမီးတင်သဖြင့်မင်းတော်မင်းကြီးကစကားသားယုတ်ထုအတစ်ကိုပူဇော်သည်ဟုတည်ရသည်မြောက်ဘက်မှယုတ်ပွားတော်သည်လေဟန်တာဝတီပကိုးမှရသောစကားသားကိုပင်ပြုလုပ်ထားသည်
当官嘛又拔了嘛，一马问那马丫头，天书大哥比老他的，啊那不对，一看啊，比啥老下片蹲老他的，要住到西开部的，一口木，中大又住到古大部队那里的，又拔了面呢，两百年当官嘛又拔了那苏马的，木人又拔了面皮家的，在那苏家，那马土老古怪开成皮巴的。阿南拿古皮阿古地烧茶布嘛，阿多边三节巴的，不敢看皮都加入伊来呀嘛，按我期望太巴为的。古皮阿转又巴着着伊面拿着阿文来个，他大有就刷片铺面那样转，阿真是皮肉茶布嘛，脸上也面是蛮皮巴的。又巴着着伊面拿着都，面那怎么脸上他来再要是样转？阿勇看木头伊面那这个，阿边么皮肉呗。不见得会把我们表家能说他的。朝江边，闽南在康江嘛，南阳的，要挖着伊闽南道都打来一扎个，迷茫土边他边的该都是的，一见培养铺的，要挖着伊闽南文来个，软脸的个铺面来的偏远，他有培养能算是这样，江山是蛮他的，阿龙把那转进到土边家这边偏着的。特别牛皮呀个，阿南达皮呀第三半年没生病，都压着。你若老是独面的，不若正式大面之意，阿南达皮呀第半个阿扎呀嘛。特别牛个弟弟和麦当初家说话的，特别牛个，这是阿的先看病嘛，眼神保准，顾得人表家谈恋，谈恋你查许多又巴着个不做他的，你妈的一来不是阿都。我们离家长大呀的，为什龙帮的人是出个贵爷打开多阿卡，俺来比下都呀的，托卡人，这上马都要来又挂着个金牛来的，比都卡罗伊谁顾谁当着马，乖边长拿拉的，你都说是，阿南那些的马，不比你老婆讲的呀蛮平，看上目的，阿那块的上马问开边，来呀也意味拉开的。阿南达来过阿转马，连诺起南南拉的，连诺面和马的马咕噜变成你的个面对呀的，阿转来看那个你带多个文言嘞，现在那太水的，阿边现在那样来包个里面转啊，又挂着面太水的，连诺面的原来包个里面来阿带破地原你谈家里的，谁一看啊，阿转现在都不嫌大连文困呀的。母鸡卖鸭肉噶，阿边生产过大东表鸭的和地鸭的，一口母地都唔好把切片，看少母的，阿看看人铺边大片脸的，不得问半只毛来鸭肉个几米的，真是大早用呢，生来还要帮照顾来老么白钱，不得问包面嘛，买了买鸭大花看的，随你拍片的，买了买鸭一半两软内含的，大巴拉的。眼睛看过那片尴尬，老里老来，奶奶奶奶是你帮。米瑞老高的美意陪过你帮了吗？阿卡卡激烈没有那样是压的，比。江西大名之一，地级人家多面哪里他？那大路有就算十块你还许多，现在还有猪肉的嘞。偷看偷看个，去高山路伊，一扎扎的那个跑出那双水底后，挺要命的。阿南那片嘛，现在木来呀容易，那大那片片来的，阿转搬的木来呀面疙瘩，阿那边伢子买个表表来的好的，阿边爸妈熬空转来，新官面水的，新官说的嘛，新的又干啥到胖家又露面皮渣的，那刚露一熬起来，我把大片一头打到，满是得露一包嘛，表姐顺便下讲的。如果你阿讲，阿哥你如讲，查到一家工地报名八万的，图片看扫墓的，阿南那片段趁早在俺旁边呢，之前休息了，工地老许多阿看，阿南那片呢，隔离的许多表带都拉开吧的，表带嘛么急嘛啦，边八人早上早到面是一些的，三百一三，现在木一三呢。这些的卡卡，路路以泥台木、砖木、拉木、阿路阿站，表木路个表边里头，木叶的南面皮扎的，扎在多拉开多阿卡，皮皮个的地亚米的，
ဖဖေသာပါရှိပါကဘဟုတုတဖြစ်ဖွယ်စကားတို့ကိုကြားရလေအောင်မိအမှန်ပဲခင်စောမှုသည်ဖဖေမပါပဲဒီနေရာသို့ပထမဆုံးချိန်လာမိခြင်းဖြစ်သည်ပြတိုက်အဝါမှရှင်တိဝရုပ်ထုကိုလမ်း၍ကြည်ပြီးနာခင်စောမှုသည်ပြတိုက်အတွင်သို့လမ်းဝင်လိုက်သည်ဒီတွင်ပြတိုက်အတွင်မှရုပ်တွေ့တိုးထွက်လာသောတံတန်းတစ်ခုကိုမြင်လိုက်ရသည်ကိုကိုရွလျက်ရှောင်မြည်ပြူလိုက်သေးသည်တို့ရတွင်မြည်တို့မြရှောင်လဲချိန်မရလိုက်ပဲရင်တရံပိုင်ရှင်နေဝင်ရေတူမီသည်ရင်ချင်းအံ့မိသည်အထီတိုင်မီသည်ခင်စောမှုသည်ရင်သွားသည်စိတ်ထဲမှလည်းဒေါသထောင်းကနေထားလာသည်ရန်တွေ့အံ့ဟုမော်ကြည့်လိုက်သည်တွင်ဟင်မဆော်လက်ဟူသောအတန်ကိုကြားရသည်ခင်စောမှုရဲ့အတန်မှာလေချောင်းထဲတွင်ပင်ပျောက်ွယ်သွားသည်မျက်နှာပေါ်မှတင်းမာခက်ထန်မှုများလည်းလွင်ဆင်သွားရသည်စောင့်စင်ကမလားရှာစင်ကမတွေ့တွေ့မိတွေ့တော့လေဘလို့မှမမျောလင့်ပဲနေဖြစ်သည်မိုးပေါ်ကကြလာသလိုဘွားကနေတွေ့လိုက်ရခြင်းဖြစ်သည်မမောင်ကြီးသည်ခင်စောမှုကိုပြုံး၍ကြည့်နေသည်အခါတိုင်းကလိုပင်ခင်စောမှု၏မျက်နှာကိုစူးစူးဆက်ဆိုင်ကြည့်နေသည်သူ့အနေနဲ့လေခင်စောမှုကိုဘလို့မှမမျောလင့်ပဲတွေ့ရဟန်တူပါသည်ယင်းတို့တွေ့လိုက်ရသည့်အတွက်ဝမ်းမြဝမ်းသာဖြစ်မိလေတော့ဟန်မှာမျက်နှာတွင်အထင်သာပေါ်လွင်နေသည်ခင်စောမှုသည်ပြတိုက်အတွင်မဝင်တော့ပြီခြေတလန်းဆုပ်လက်ရက်လိုက်သည်မမောင်ကြီးသည်လည်းအပြင်သို့ထွက်လာသည်မစောလက်ကပြတိုက်ဒီဘားတွေကိုလာလို့ပါလားဆိုပါဦးမစောလက်ဟိုရက်တွေကမစောလက်ဘယ်ပြောင်းနေသလဲဟင်ခင်စောမှုကမမောင်ကြီးကိုပြုံးရိပ်ပြလိုက်သည်ဘယ်မှပြောင်းနေတဲ့ရက်လို့တော့မဟုတ်ပါဘူးအဲ့ဒီရက်တွေတော့ကပကံနှံဖျားလိုက်ဖူးနေတာပေါ့ဒါဖြင့်ကုသိုလ်တွေအတော်ရနေပြီပေါ့ဟုတ်လားပကံကဖျားပေါ်တော့ကုသိုလ်တွေတထိုင်ရနေရောပေါ့မောင်မောင်ကြီးကရည်လျက်မေးရခင်စောမှုကပါရောနောရည်မီးသည်ခင်စောမှုအနေဖြင့်မြည်တို့များမပြောရသေးမီမောင်မောင်ကြီးကစကားဆက်ပါသည်ကျွန်တော်တပ်ပင်ညူကနေမတ်စောလက်လာကိုစောင့်သေးတယ်ညော့ပါသေးတယ်ဒါပေမဲ့မတ်စောလက်ပေါ်မလာခဲ့ဘူးဒီတော့လေပြန်သွားပလားလို့အားရော့သွားမိတယ်ဒီနေ့တော့ကူးစရာလေးတွေရှိတာနဲ့ကျွန်တော်တပ်ပင်ညူကိုမသွားတော့ပဲပြတိုက်ကိုလာခဲ့တာပါမောင်မောင်ကြီးပြောမှပင်ခင်စောမှုသည်မောင်မောင်ကြီးဤလက်မှာပွေပိုက်ထားသောစာရွက်အချို့ကိုမြင်ရသည်ကိုမောင်မောင်ကြီးကဒီမှာဘာတွေလာကူးနေတာလဲခင်စောမှုဤအမေကျွန်တော်ကဒီမှာပကံခင်ပကြီးပညာနဲ့ပတ်သက်ပြီးလေ့လာနေတာပါကိုမောင်မောင်ကြီးကပကြီးစရာလားဒီအမေကိုမောင်မောင်ကြီးကရုတ်တရက်အပြေးမပေးအတော်ကြောင့်ဆိုင်းထားပြီးနောက်မှာခင်စောမှုဤမျက်နှာကိုပုံမစူးဆိုင်စွာကြည့်ရင်ကအပြေးပေးသည်ပကြီးစရာတော့မဟုတ်ပါဘူးပကြီးဝါသနာပါတဲ့လူတယောက်ဆိုပါတော့မစော်လဲဒါပေမဲ့လွန်ခဲ့တဲ့အနှစ်40လောက်တုန်းကတော့ပကြီးစရာတယောက်နေနေပကြီးဆွဲတက်ခဲ့ပါတယ်ခင်စောမှုသည်မမောင်ကြီးဤမျက်နှာကိုကြည့်နေရမှမျက်လွာချလိုက်မိသည်ရင်ထဲမှာတုံလို့ရခြင်းကပေါ်လာပြန်ပေးပြီတို့ရတွင်ခင်စောမှုကအာတင်ထားမိသည်အဲ့ဒီတော့ကကျွန်တော်မစော်လဲရဲ့ပုံတူတစ်ခုရေးဆွဲခဲ့ပါတယ်တကယ်လို့များမဆော်လက်ကသာစိတ်ဝင်စားမယ်ဆိုရင်အဲ့ဒီပုံကိုပြချင်ပါတယ်အချိန်ရမယ်ဆိုရင်အဲ့ဒီပုံကိုမဆော်လက်လိုက်ကြည့်စီချင်ပါတယ်ခင်စောမှုသည်မမောင်ကြီးဤမျက်နှာကိုမော်ကြည့်လိုက်သည်ဒီစကားကိုကခင်စောမှုစိတ်ဝင်စားသည်အကယ်တန်တူရင်းပုံမှာဒေါ်စောလက်ဤပုံအစ်စ်သာဆိုပါကစိတ်ဝင်စားဖွယ်ကောင်းလိမ့်မည်ဟုထင်မိသည်ဒေါ်စောမြင့်ဤပြောစကားအရာမိမိသည်ဒေါ်စောလက်ဝင်စားခဲ့သူဒေါ်စောလက်နှင့်ရုပ်ရည်တွင်ပြင်တူညီသည့်မမကမမောင်ကြီးပြောသောပုံမှာမိမိနှင့်တူရလိမ့်မည်မလွယ်ဟုခင်စောမှုမှတ်ယူမိသည်အဲ့ဒီပုံတကယ်ရှိမယ်ဆိုရင်မူစိတ်ဝင်စားပါလေလိုက်ကြည့်ချင်ပါတယ်ဘယ်ထိလိုက်ခဲ့ရမှာလဲကိုမမောင်ကြီးပကံရဲ့တစ်ဖက်ကန်နေဆိုပါတော့မစောလက်မြစ်ချေမှာပါမြစ်ချေအထိကြွားရမှာလားဟုတ်ပါတယ်ကျွန်တော်မှာမော်တော်လေးပါပါတယ်ကျွန်တော်ဟာအဲ့ဒီဘက်ကနေနေတိုင်းလာခဲ့ရသူကမဆော်လက်မဆော်လက်ကိုတွေ့ရလိမ့်နုံနုံနဲ့နေစဉ်နဲ့များဒီဘက်ကံကိုကူပြီးလာခဲ့ရသူပါမိတို့ပင်ဆိုစီဒီမြဝေးလံသောနေရာအထီးတို့မူခင်စောမှုမလိုက်ပေါ်မှာဒီအထီးမစွန့်စားရဲရို့အမှန်ဒီတွင်ခင်စောမှုဤစိတ်အသည့်သို့အတွေ့တရဝင်လာသည်ယင်းတွင်မှာမမောင်ကြီးရာတော်စောမြင့်နှင့်ဆုံပေးရန်ဖြစ်သည်တော်စောမြင့်အနေနဲ့မမောင်ကြီးရာအကဲခန့်နိုင်ရန်ဝေဖန်နိုင်ရန်အိမ်တို့ခေါ်သွားရနေကောင်းလိမ့်မည်လားဟူသောတွေးပင်ဖြစ်ပါသည်ဒေါ်စောမြင့်သည်မ
မမောင်ကြီးနှင့်ဒေါ်စောလက်တို့၏အတိတ်မှအကြောင်းအရာတို့ကိုသိရှိထားသူဖြစ်သည်ဒေါ်စောလက်နှင့်မမောင်ကြီးတို့ခေတ်ကိုသိမိလိုက်သူဟု၍ပြော၍ရမည်ထင်သည်ဒီတော့လေအဆဆအရာရာကိုချင့်ချိန်နိုင်စွမ်းရှိပေမည်စူးစမ်းနိုင်စွမ်းရှိပေမည်မမောင်ကြီးကိုအိမ်သို့ခေါ်သွားရန်ခင်စောမှုဆုံးဖြတ်ချက်ကိုချလိုက်ပါသည်ဘဲနဲ့လည်းမစော်လန့်ကျွန်တော်ပြောတာဘလို့သဘောရပါသလဲကျွန်တော်ကိုစာနာတဲ့အနေနဲ့ပဲဖြစ်ဖြစ်လိုက်မကြည့်နိုင်ဘူးလားမမောင်ကြီးဤတိုက်တွန်းစကားပေါ်လာသည်အဲ့ဒီအကြောင်းအရာကိုနောက်မြမှာထပ်ဆွေးနွေးကြဆိုလာကိုမမောင်ကြီးလောလောဆယ်မှာတော့ကျမနဲ့ကိုမမောင်ကြီးဒီမှာဘလို့လာပြီးစုံပြီးကြတယ်ဆိုတာပြောကြရအောင်ပုတ်ပွင့်လေးလေးပြောရရင်တော့ကျမဒီကနေ့ကိုမမောင်ကြီးကိုတပင်ညူမှာတွေ့ရမလားဆိုပြီးလာရှာလာပါပဲခမခင်စောမှုဤစကားများကိုမမောင်ကြီးကမယုံနိုင်သလိုရှိသည်အံ့ဩသောတွင်ပြင်ကသူဤမျက်နှာမှာထင်ဟန်လာသည်ဟုတ်ပါတယ်ကိုမမောင်ကြီးကျမကိုမမောင်ကြီးနဲ့တွေ့ချင်ပါတယ်ဆုံချင်ပါတယ်အဲ့ဒီလိုတွေ့ဖို့ကြုံဖို့ဆုံဖို့အကြောင်းအရာတွေလည်းရှိနေပါတယ်တပ်ပင်ညူမှာကိုမမောင်ကြီးတွေ့တာနဲ့အာရော့သွားပြီးအာနန္ဒာဘက်ကိုရှောက်ခဲ့မိတယ်အဲ့ဒီကနေဒီကိုရောက်လာရတာပါပဲမမောင်ကြီးဤမျက်နှာမှာသွေးရောင်များလျံတလာသည်နှက်ခမ်းကပြုံးရောင်တန်လာသည်မျက်ဝန်းများကတောက်ပါလာသည်ဒီကနေ့ဟာမမောင်ကြီးပေါ်အပျော်ဆုံးနေ့ဖြစ်မှာပါပဲဟုတ်ပါတယ်မဆောလဲကျွန်တော်ဘာဘာတသက်သားမှာတော့ဒီကနေ့ဟာပျော်ဆုံးနေပါပဲစိုးစမ်းမအောင်မဆောလဲရင်ကျွန်တော်နဲ့တွေ့ဖို့ကြုံဖို့ဆုံဖို့အကြောင်းဆိုတာတွေကဘာတွေလဲမဆောလဲရဲ့အတိတ်အကြောင်းတွေကိုပြန်တွေ့လို့ရလာလို့လားတပိုင်းတစားလောက်စိတ်မှာဖြစ်ပေါ်လာလို့လားခင်စောမှုကသူ့ကိုကောင်းခါပြလိုက်သည်အဲ့ဒါနဲ့တော့ပတ်သက်ချင်မှာပတ်သက်မှာပါကိုမမောင်ကြီးအလွယ်ပြောရရင်တော့ကိုမမောင်ကြီးကိုတွေ့ကိုတွေ့ချင်တာပဲဆိုပါတော့ပါမဲဖြစ်ဖြစ်ပေါ့လေကျွန်တော်ပေါ်တော့မတ်စောလက်အနေနဲ့ကျွန်တော်ကိုတွေ့ချင်တဲ့ဆန္ဒရှိတယ်ဆိုရင်ပဲဝမ်းသာလှပါပြီစဉ်းစားလှပါပြီခင်စောမှုသည်မမောင်ကြီးမျက်နာကိုအကဲခတ်သလိုကြည်မိသည်သူသည်တကယ်တမ်းဝမ်းသာပျော်ရွှင်လျက်ရှိကြောင်းယုံမားစရာအတွင်မမြင်ရပါသင်္ကာမကင်းစရာကိုမတွေ့ရပါမမောင်ကြီးဤစကားနှင့်ပတ်သက်လျက်ခင်စောမှုစိတ်ချလက်ချရှိလာမိပါ၏ကိုမမောင်ကြီးကိုဖိတ်ပြစီကျမတို့အိမ်ကိုအလေလိုက်ခဲ့ပို့ပါပဲ။ကျမအခုချိန်ဒီနနက်စာမစားရသေးဘူး။ကိုမမောင်ကြီးလည်းစားရအောင်မထင်ပါဘူး။ဒီတော့ကျမအိမ်မှာပဲနနက်စာစားပါ။မမောင်ကြီးကလက်ဖွာကပြလိုက်သည်။အလေဖိတ်ခေါ်တာကိုပဲကျေးဇူးတင်လာပါပြီမဆော်လည်းရဲ့။ထမင်းကျွေးစရာမလိုပါဘူး။ထမင်းစားမဖိတ်ရင်လည်းလိုက်မှာပါပဲ။မမောင်ကြီးကရည်ကြဲကြဲအမူအရာဖြင့်ဆိုသည်ဖြစ်ရာခင်စောမှုသည်သူ့ဤမျက်နှာကိုကြည့်ပြီးပြုံးလိုက်မိသည်။အလေလဲခေါ်ပါတယ်ထမင်းစားလဲဖိတ်ပါတယ်ကိုမမောင်ကြီးရေနားဆင်ပြီးခဲ့တဲ့အတွက်အားလုံးကိုကျေးဇူးတင်ပါတယ်ရှင်နောက်လာမယ့်အပိုင်းဆက်များကိုလည်းစောင့်မျှော်နားဆင်ပြကြပါအောင်နော်ဒီအောင်ရတာလုံးလက်ချင်းနဲ့မတွေ့အားလုံးရဲ့မြေဂျာနောင်ဆုံးပြရမယ်ဟေးဒီနေ့ရတာလုံးလက်ချင်းနဲ့မတွေ့